အားလုံးမေမေနာပါခင်ဗျာဆိုတော့မှာမရမေမေကနေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်ဒီနေ့ကျွန်တော်လုပ်ပေးသောမဲ့ဗီဒီယိုလေးကတော့ကျွန်တော်လက်ထဲမှာအခုကင်ထားတဲ့ရမီ 10A 4G ရဲ့ full review ဗီဒီယိုလေးပဲဖြစ်ပါတယ်ကျွန်တော်ဒီဖုန်းကိုစမ်းပြီး 3G ကျွန်တော်စမ်းပြီးသုံးကြည့်ခဲ့တဲ့တစ်လအတွင်းမှာဒီဖုန်းကိုကြိုက်တဲ့အချက်ကိုပြောပါစင်တော့ဒီကောင်းရဲ့ကင်မရာဘိုင်းကိုပါဒီကောင်းမှာကင်မရာလေးလုံးတက်ဆင်ပေးထားတဲ့ main ကင်မရာနေနဲ့ကတော့48MP ကိုသုံးပေးထားတယ်နောက်ထပ်တစ်လုံးနေနဲ့ကတော့8MP ultra-wide နောက်တစ်လုံးနေကတော့2MP depth sensor ကိုသုံးပေးထားပါတယ်ကျွန်တော်အခုရိုက်ပြထားတဲ့ပုံတွေကိုကြည့်မယ်ဆိုလို့ရှိရင်2000-3000ဖုန်းနဲ့ရိုက်ထားတဲ့ပုံတွေလို့တော့ထင်ချင်မှထင်ကြပါလိမ့်မယ် နေကင်းဘက်မှာရိုက်တဲ့ကင်မရာရဲ့ပုံထွက်ကွာလီတီကတော်တော်လေးကောင်းတာကိုတွေ့ရတယ်ကာလာဘိုင်းတွေတိကျပြီးတော့ဒီဒေးဘိုင်းတွေမှာတော်တော်လေးအားရဖို့ကောင်းတယ်ရိုက်ထားတဲ့ပုံတွေကိုဇွန်ဆွဲပြီးကြည့်ရင်လည်းဒီဒေးဘိုင်းတွေတော်တော်လေးပြတ်ပြတ်သားသားကျန်တာကိုတွေ့ရပါလိမ့်မယ်ဒီဇင်းလုံးဒီတန်းမှာဒီလောက်ကွာလီတီရတာကိုကျွန်တော်အနေနဲ့တော်တော်လေးသဘောကျမိတယ်နောက်ထပ်ကင်မရာတစ်လုံးအနေ
wide photography ကိုရိုက်မယ်ဆိုရင်တော့ ultra wide camera ကိုမသုံးစေချင်ဘူး။ဘာကြောင့်လဲဆိုတာကိုတော့ကျွန်တော်အခုရိုက်ပြထားတဲ့ပုံတွေကိုကြည့်ရင်သိနိုင်ပါတယ်။အခုရိုက်ပြထားတဲ့ပုံတွေကတော့2 megapixel micro camera နဲ့2 megapixel depth sensor ရဲ့ပုံတွေပဲဖြစ်တယ်။ဒီဖုန်းရဲ့ macro camera က2 megapixel ပဲသုံးမိထားတယ်ဆိုပေမဲ့လို့ကျွန်တော်တော်တော်လေးအားရမိတယ်အခုပြထားတဲ့ပုံတွေမှာဒီကောင်းရဲ့ macro camera ရဲ့ detail ဘိုင်းနဲ့ color တိကျမှုဘိုင်းတွေကတော်တော်လေးမှန်တာကိုတွေ့ရပါလိမ့်မယ်ဒီဖုန်းရဲ့ camera ဘိုင်းကိုအားရတယ်ဆိုတာကကျွန်တော်ကကြောဘက်က camera 4လုံးကိုပဲပြောတာပါ selfie camera တော့မပါပါဘူးဒီကောင်းမှာသုံးမိထားတဲ့ selfie camera က 30 megapixel တော့ဖြစ်တယ်ဒါပေမဲ့ရိုက်ကြည့်တဲ့အခါမှာပုံထွက် quality က natural မဆန်ဘူးဖြူဝဲဖြူဝဲဖြစ်နေတာကိုတွေ့ရပါလိမ့်မယ်ကင်မရာဘိုင်းကိုညီကုန်းချုပ်ပြောမယ်ဆိုရင်တော့ကျွန်တော်ကဒီကောင်းရဲ့ကြောဘက်ကင်မရာရဲ့ပုံထွက် quality ကိုကျွန်တော်သဘောကျတယ်နေကင်းဘက်မှာရိုက်တဲ့ပုံထွက် quality ကတော်တော်လေးကောင်းတာကိုတွေ့ရတယ်ဒါပေမဲ့ low light photography ဘိုင်းမှာတော့တိတ်ပြီးတော့အားမရဘူးနှစ်သိန်းသောင်းနဲ့ဖုန်းတစ်လုံးမှာလည်း low light photography ကိုအများကြီးမျှော်လင့်လို့တော့မရပါဘူး selfie ကင်မရာဘိုင်းနဲ့ပတ်သက်ပြီးညီကုန်းချုပ်ပြောမယ်ဆိုရင်တော့ 30 megapixel သုံးမိထားတာကိုတော့ကျွန်တော်အနေနဲ့ဝမ်းသာတယ်ဒီဇင်းလုံးဒီ level မှာတချို့က 8 megapixel 5 megapixel ဆိုတာကိုအများဆုံးသုံးမိကြတာပါဒီကောင်းမှာတော့ 30 megapixel ကိုသုံးမိရတယ်selfie camera ရဲ့ပုံထွက် quality ကအဖြူအောင်ဘက်ကိုအများကြီးရောက်လို့ကျွန်တော်ကမကြိုက်ဘူးလို့ပြောခြင်းဖြစ်တယ်။ရှုပ်လူတွေကတော့ကြိုက်ကောင်းကြိုက်နိုင်ပါလိမ့်မယ်။ display အနေနဲ့ကတော့ 6.53 inch အကျယ်ရှိပြီးတော့ Full HD Plus IPS LCD panel ကိုသုံးမိထားတဲ့နှစ်သိန်းသောင်းဝန်းကျင်ဆိုတဲ့ဇင်းလုံးတွေထဲမှာ Full HD Plus ကိုရတာကတော့တကယ်ကိုအားရဖို့ကောင်းပါတယ်။ဒီဖုန်းကိုဝယ်တဲ့သူတွေအနေနဲ့တစ်ချက် view site ကမှာကဒီဖုန်းကပြတ်တော့နည်းနည်းလေးကျယ်တယ်။အဲ့ဒီတော့ကြောင့်မလို့ကိုလက်သေးတဲ့သူတွေနဲ့ one hand use ကောင်းကောင်းသုံးကျင်တဲ့သူတွေအနေနဲ့ကတော့နည်းနည်းလေး view site ကလိမ့်မယ်လို့မြင်မိပါတယ်။ကျွန်တော်ဒီဖုန်းနဲ့ video တွေဆက်ပြီးကြည့်ရတဲ့တော့ဒီကောင်းရဲ့ display ကတခြားဖုန်းတွေထက်ရှင်တော့အပြန်ဘက်ကိုအရန်ရောက်တယ်လို့ကျွန်တော်အနေနဲ့မြင်မိတယ်။အဲ့ဒီချက်ကိုတော့ကျွန်တော်သဘောမကျဘူး။ဒါပေမဲ့ဒီဖုန်းရဲ့ brightness ပိုင်း contrast ပိုင်းနဲ့ sharpness ပိုင်းတွေကိုတော့ကျွန်တော်အနေနဲ့အားရမိပါတယ်။fingerprint sensor အနေနဲ့ကတော့ LCD panel ကိုသုံးပြီးထားတဲ့အတွက်ကြောင့်မလို့ဒီကောင်းမှာ under display fingerprint sensor တော့ပါမလာဘူးအဲ့ဒီအပြင်ကို side mounted fingerprint sensor လည်းမဟုတ်ဘူးကြောဘက်မှာတက်ဆင်ပေးထားတဲ့ fingerprint ပဲဖြစ်တယ်ကျွန်တော်ဆိုင်းပြီးနှိပ်ကြည့်ရတော့တော်တော်လေးမြန်ဆန်ပြီးတိကျတာကိုတွေ့ရတယ်ဒါပေမဲ့ fingerprint တက်ဆင်ပေးထားတဲ့နေရာကဖုန်းရဲ့အပေါ်ဘက်ကိုအရင်ကြီးရောက်နေလို့ကျွန်တော်အနေနဲ့မြင်မိတယ်လက်သေးတဲ့လူတွေအတွက်ဆိုရင်တော့နည်းနည်းလေးရခတ်နိုင်တယ်ကျွန်တော်တို့ကတော့အဆင်ပြေတယ် fingerprint ကိုကြောဘက်မှာတက်ဆင်ပေးထားတဲ့အဆိုင် side mounted fingerprint လေးများဖြစ်ခဲ့ရင်ပို့ပြီးတော့ကောင်းမယ်လို့ကျွန်တော်အနေနဲ့တွေးမိတယ်ဒါပေမဲ့ Xiaomi အနေနဲ့က Redmi Note 9 S နဲ့ Redmi Note 9 Pro တို့နဲ့တွားပြီးဆင်တူမှာဆိုတဲ့အတွက်ကြောင့်မလို့ဒီဖုန်းမှာတော့ကြောဘက်မှာ fingerprint sensor ကိုတက်ဆင်ပေးထားတယ်လို့ကျွန်တော်အနေနဲ့မြင်မိပါတယ်နောက်ချက်အနေနဲ့ကတော့ SoC ဘိုင်းကိုတွားမယ်ဒီကောင်းရဲ့ SoC ဘိုင်းကိုဘာကြောင့်ကျွန်တော်အခုမှပြောရလဲဆိုတော့ SoC ဘိုင်းမှာကျွန်တော်အားများတဲ့အချက်လေးတွေရှိလို့ပါဒီကောင်းရဲ့ SoC က MediaTek Helio JD5 processor ကိုသုံးပေးထားတယ်ဒီကောင်းရဲ့ Helio JD5 processor ကကျွန်တော်တို့ပုံမှန်နေရှင်သုံးနေတဲ့ application တွေကိုလက်တံဟန်းတာဘာမှမရှိဘဲနဲ့အချိန်တော်တော်ကြာကြာသုံးလို့ရတယ်ဆိုတာကိုတော့ကျွန်တော်လက်ခံတယ်။ဒါပေမဲ့ game ဆော့တဲ့လူတွေအတွက်ကတော့မဟုတ်ပါဘူး။ PUBG ဆော့တဲ့အခါမှာ graphic ကို HD, frame rate ကို high အမြင့်ဆုံးထားပြီးဆော့လို့ရတယ်ဆိုပေမဲ့လို့ကျွန်တော်ရဲ့ game test video မှာပြောခဲ့သလိုပဲလုံးဝအဆင်မပြေဘူး။အခုချိန်ထိလည်းကျွန်တော်အမြင်မျိုးစုံနဲ့ဆန်တက်ကြည့်နေတယ်။အခုချိန်ထိလည်းလုံးဝကိုအဆင်မပြေတာကိုတွေ့ရတယ်။အဲ့ဒီအတွက်ကြောင့်မလို့ကိုကျွန်တော်ရဲ့ review မှာလည်းဒီဖုန်းကို PUBG ဝင်မဲ့သူတွေအနေနဲ့မစင်စားသင့်ဘူးလို့ထပ်ပြီးတော့ပြောခြင်းနဲ့ဒါပေမဲ့ mobile legend ကိုတော့ကောင်းကောင်းဆော့လို့ရတာကိုကျွန်တော်အနေနဲ့တွေ့ရတယ်ဒီဖုန်းနဲ့ mobile legend ဆော့ကျင်တဲ့သူတွေအနေနဲ့ကတော့ရွေးချယ်ဖို့တင်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်ဒါပေမဲ့ဒီနေရာမှာတခုစဉ်းစားရရှိတာကဒီဖုန်းရဲ့ဈေးနှုန်းက2,100ဒီထက်နည်းနည်းလေးပိုပြီးစိုက်လိုက်မယ်ဆိုလို့ယူရှိရင် Redmi Note 8 Pro ရမယ် Redmi Note 9 S လည်းရှိနေသေးတယ်အဲ့တော့ game ဆော့ဖို့အတွက်ကိုဒီဖုန်းကိုဝယ်မလား
ဒီထက်ပတ်စံနည်းနည်းလေးထပ်ပြီးစိုက်လိုက်မယ်ဆိုရှင်ဒီထက်ပိုပြီး performance ပိုကောင်းတဲ့ Redmi Note 8 Pro နဲ့ Redmi Note 9S ကလည်းရွေးချယ်ဖို့ရှိနေသေးတယ်။အဲတော့ကိုက2သိန်း1000ပဲတက်နိုင်လဲဆိုရင်တော့ဒီဖုန်းကိုရွေးချယ်ဖို့အသင့်တယ်။ဒါပေမဲ့ပတ်စံလေးနည်းနည်းထပ်ဆိုက်နိုင်မယ်ဆိုရင်တော့ဒီထက်ပိုပြီးကောင်းတဲ့ Redmi Note 8 Pro နဲ့ Redmi Note 9S ကိုရွေးချယ်စေချင်တယ်လို့ကျွန်တော်အနေနဲ့ပြောချင်ပါတယ်။နောက်တစ်ချက်အနေနဲ့ကတော့ကျွန်တော်တို့ battery bank ကိုဆက်ပြီးတော့သွားကြမယ်။battery အနေနဲ့ကဒီဖုန်းမှာ 5020mAh battery ကိုသုံးမိထားတဲ့အဲ့ဒီကောင်ကမှ 80W charging စနစ်ကိုလည်းထောက်ပံ့ပေးထားပါသေးတယ်။ဒီစင်းလုံးဒီ level မှာ 5020mAh battery ကိုသုံးထားပြီးတော့ 80W charging စနစ်ကိုလည်းထောက်ပံ့ပေးထားတယ်ဆိုတာကတော့သုံးတဲ့သူတွေအတွက်ကတော့တကယ်ကိုတန်တယ်လို့ကျွန်တော်အနေနဲ့မြင်မိတယ်။ကျွန်တော်ဒီဖုန်းနဲ့ PUBG ကို2နာရီလောက်ဆက်တိုက်ဆော့ပြီးတဲ့အခါမှာဖုန်းရဲ့ AR 38 ရာခိုင်နှုန်းလောက်ကိုကုန်သွားတယ်။ကျွန်တော်နေ့စဉ်သုံးတဲ့ application တွေ Facebook တွေ YouTube တွေကိုလည်းတောက်လျှောက်ကြည့်တယ်ညာပိုင်းရောက်တဲ့အချိန်ကြီးကိုအားက 10% လောက်ထိကိုကျန်ပါသေးတယ်ဒီကောင်ရဲ့ battery performance ဘန်ကိုလည်းကျွန်တော်အနေနဲ့အားရမိတယ်အားပြန်သွင်းတဲ့ကြာချိန်အနေနဲ့ကတော့ဒီဖုန်းမှာ 0 to 100% အပြည့်ကိုအချိန်2နာရီကျော်လောက်ကြာလိုက်မယ်နောက်ထပ်သဘောကျဖို့ကောင်းတဲ့တစ်ချက်ကတော့ဒီဖုန်းက power bank တစ်လုံးနဲ့မျိုးတခြားဖုန်းကိုပြန်ပြီးတော့အားသွင်းလို့ရပါသေးတယ်နောက်ဆုံးအနေနဲ့ကျွန်တော်ပြောဖို့ကြံနေတာကတော့ဒီကောင်ရဲ့ design bank ပဲကြံလိုက်မယ်ဘာကြောင့်ကျွန်တော်ဒီကောင်ရဲ့ design bank ကိုနောက်ဆုံးမှပြောရလဲဆိုတော့ဒီဖုန်းရဲ့ design bank ကချီချူးစရာလည်းအများကြီးမရှိသလိုအများကြီးလည်းပြောစရာမရှိလို့ပါဒီဖုန်းကိုကန်ရတဲ့ feeling က Redmi Note 9 series ကိုကန်ရတဲ့ feeling နဲ့ပိုပြီးတော့ဆင်တူတယ်။ကြည်ကြည်လေးရှိတယ်။ဒါပေမဲ့ Redmi Note 9 series လိုမျိုးတော့ premium ဆန်တဲ့ခံစားမှုမျိုးကိုတော့မရဘူး။ဒီကောင်ရဲ့နောက်ကျဘက်မှာကတော့ plastic cover ကိုပဲသုံးမိထားတယ်။ဒီကောင်မှာသုံးမိထားတဲ့ plastic ကအရင်ကြီးအပေါ်စားဆန်တယ်လို့လည်းကျွန်တော်အနေနဲ့မခံစားရဘူး။2သိန်းသက်သုံးတဲ့ smartphone မှာဒီထက်လည်းပိုပြီးအများကြီးမျောလင်းလို့မရဘူး။ဒါပေမဲ့ဒီကောင်ရဲ့နောက်ကျဘက် cover ကိုကျွန်တော်သတိထားမိတာလေးတစ်ခုရှိတယ်။ကျွန်တော်တလားလောက်ဆန်းသုံးကြည့်ပြီးတဲ့အခါမှာဒီကောင်ရဲ့နောက်ကျဘက် cover ကတခြားသူစင်းတို့သူ့လေပဲမှာတုံးထတဲ့ plastic cover တွေထဲဆိုင်ဒီကောင်ကအကြမ်းမခံဘူးလို့မြင်မိတယ်။နည်းနည်းလေးပြုတ်ကျသွားတာနဲ့ဒီဖုန်းရဲ့ notch back cover ကကွဲသွားနိုင်တယ်ဆိုတာကိုတော့သတိထားပါလိမ့်မယ်။ဒီဖုန်းရဲ့အလေးချိန်က 199g လေးတယ်။ပေါ့ပေါ့ပါပါဖုန်းတစ်လုံးတော့မဟုတ်ဘူး။ဒါပေမဲ့သူ့မှာတုံးထတဲ့ battery က 5020mAh battery ကြောင့်မလို့ဒီအလေးချိန်ကိုတော့ကျွန်တော်အနေနဲ့လက်ခံပေးနိုင်တယ်။ဒီဖုန်းရဲ့ design bank နဲ့ပတ်သက်ပြီးတော့ဘာမှဆက်ပြီးတော့ပြောစရာတော့မရှိတော့ဘူး။ camera bank လေးနည်းနည်းလေးပဲထွက်နေတယ်။2သိန်း 1000 နဲ့ smartphone တွေထဲမှာဒီကောင်ရဲ့ design bank ကလည်းကောင်းတယ်ဆိုတဲ့အထင်မှာပါပါတယ်။နောက်ဆုံးဒီဖုန်းမှာပြောဖို့ကြံနေတာတစ်ခုကတော့ speaker quality ဘိုင်းပဲဖြစ်လိမ့်မယ်ဒီကောက်မှာ single speaker တစ်လုံးနဲ့ကိုပဲဖုန်းရဲ့အောက်ခြေမှာတက်ဆင်ပေးထားတယ်ဒါပေမဲ့အတန်ကိုအဆုံးထိချက်ပြီးနားထောင်ကြည့်လိုက်မယ်ဆိုရင်တော့အတန်ထောက် quality ကကျေတာတော့မှန်တယ်ဒါပေမဲ့အတန်ရဲ့ကြည်လင်ပြတ်သားမှုညော့သွားပြီးတော့အဲ့အကြီးဖြစ်သွားတာကိုကျွန်တော်အနေနဲ့သတိထားမိတယ် speaker quality ဘိုင်းနဲ့ပတ်သက်ပြီးတော့တိတ်ပြီးအားရတဲ့နေရာမှာတော့မပါဘူး2သိန်း 1000 နဲ့ smart phone တွေထဲမှာလည်း speaker quality ဘိုင်းနဲ့ပတ်သက်ပြီးတော့အများကြီးမျှော်လင့်လို့မရပါဘူးဒီဘိုင်းကိုတော့ကျွန်တော်ဘက်ကလက်ခံပေးလို့ရတယ်ဒါပေမဲ့ကျွန်တော်နဲ့တချို့အမြင်မတူတဲ့သူတွေလည်းရှိကောင်းရှိနိုင်ပါလိမ့်မယ်ဒါပေမဲ့ speaker quality ဘိုင်းကိုမကြိုက်တဲ့သူတွေအနေနဲ့ကလည်းဒီဖုန်းမှာ 3.5mm နဲ့ချက်ပေါက်ပါလာပါသေးတယ်။နောက်ဆုံးဒီကုန်းချုပ်အနေနဲ့ပြောမယ်ဆိုရင်တော့ဒီဖုန်းကဘယ်လိုလူတွေအတွက်ပိုပြီးသင့်တော်လဲဆိုတာကိုကျွန်တော်အနေနဲ့အရင်ဆုံးပြောပြမယ်။ကိုကပတ်စံကို2သိန်းလောက်ပဲသုံးကျင်တယ်။ Mobile Legend လို့ game မျိုးကို battery performance ကောင်းကောင်းနဲ့စော့ကျင်တဲ့သူ2သိန်းသက်သက်ဝန်းကျင် smartphone တွေထဲမှာနောက်ကျဘက် camera quality ကိုကောင်းကောင်းသုံးကျင်တဲ့သူတွေအနေနဲ့ကတော့ဒီဖုန်းကခင်ဗျားတို့အတွက်ဖြစ်တယ်။ဘယ်လိုလူမျိုးတွေတည်းမဟုတ်ဘူးဆိုတာကိုကျွန်တော်အနေနဲ့ဆက်ပြီးပြောမယ်။ PUBG လို့ game မျိုးကို graphic setting ကိုအမြင့်ဆုံးစော့ကျင်တဲ့သူselfie camera ကိုလှလှလေးရိုက်ချင်တဲ့သူတွေအနေနဲ့ကတော့ဒီဖုန်းကခင်ဗျားတို့အတွက်မဟုတ်ဘူးဆိုတာကိုလည်းကြိုပြီးတော့ပြောချင်တယ်ဒီဗီဒီယိုလေးဖြစ်မြောက်အောင် review အနေကူညီထောက်ပံ့ပေးတယ် Pro AV Shop ကိုလည်းကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ပဲကျွန်တော်ရဲ့ review အစီအစဉ်လေးကိုဒီမှာလည်းအဆုံးသတ်လိုက်ပါတယ်ကြည့်ရှုအားပေးတဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ဗျာ